အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ကမ္ဘာဘောလုံးလောကမှာအထူးသဖြင့် Premier League ရဲ့အစောပိုင်းကာလမှာအမြဲလိုလေးစားအားကြရနောက် Premier League ပြိုင်ပွဲကြီးကိုကမ္ဘာကစိတ်ဝင်စားလာအောင်အရင်ကကန်တင်ပြေးပုံစံကနေဘလုံးပြေးသက်တွေစိတ်ဝင်စားလာတဲ့အထိဖြစ်တဲ့ဖန်တီးမှုမျိုးကိုစွမ်းဆောင်ပေးခဲ့တဲ့နမိတ်ကျော်ကန်ဝင်နီးပြကြီးအာဆင်ဗင်ကာဆိုမှတ်မိကြမှာပါအာဆင်ဗင်ကာဆိုတာကလက်ရှိမှာလည်းအသက်က80ကျော်ရှိပြီးအာဆနယ်အသင်းကိုအကောင်းဆုံးစွမ်းဆောင်ရည်တွေနဲ့အတူဥရောပထိပ်တန်းကလပ်ပရီးမီးယားလိရဲ့အင်အားကြီးအသင်းတစ်သင်းဖြစ်အောင်စွမ်းဆောင်ပေးခဲ့တယ်82နှစ်အရွယ်ရှိတဲ့ပြင်သစ်လူမျိုးကစီးပွားရေးဆိုင်ရာ Professor တယောက်ဖြစ်ခဲ့သလိုဘောလုံးနဲ့ပတ်သက်ပြီးတော့သူ့ရဲ့ဒသနာတွေသူ့ရဲ့ခံယူချက်တွေနောက်အာဆနယ်အသင်းရဲ့ကစားပုံကိုအပီးတိုင်ပြောင်းလဲခဲ့တဲ့ပုံစံတွေဟာဘောလုံးပြေးသက်တွေမှာအများကြီးစိတ်ဝင်စားစရာဖြစ်ခဲ့တယ်။ပြိုင်ဘက်ပြေးသက်တွေကတော့အာဆင်ဗင်ကာဘောကိုလေးစားဆက်ဆံခဲ့အထိဒါအင်္ဂလိပ်ဘောလုံးလောကကိုတစ်စစ်ချိုးပြောင်းလဲသူအဖြစ်အားလုံးကချီကျူးဂုဏ်ယူခံခဲ့ရသူလည်းဖြစ်တယ်။အာဆနယ်အသင်းကနေထွက်ခွာသွားတဲ့အချိန်နှစ်ပေါင်း20ကျော်ကင်တွယ်ခဲ့ပြီးတဲ့အချိန်1996ဂျပန်ကပြောင်းလာတဲ့အချိန်ကနေ2018ခုနှစ်ထိကင်တခဲ့တဲ့လက်ထက်မှာအာဆနယ်ဟာသမိုင်းတစ်လျှောက်ဘေးအသင်းမှမရခဲ့ဘူးတဲ့ပရီးမီးယားလိ era တင်မှာရှုံးပွဲမရှိစံချိန်နဲ့အတူသူ့ရဲ့အောင်မြင်မှုတွေဟာအာဆနယ်အတွက်အမြဲတမ်းအမှတ်တရရှိခဲ့တယ်။လက်ရှိအနေထားအရအာဆင်ဗင်ကာဟာ FIFA ရဲ့ကမ္ဘာဘောလုံးလောကတိုးတက်ရေးအတွက်ဥဆောင်ရတဲ့အကြီးအကဲတယောက်ဖြစ်ဆောင်ရွက်နေတဲ့အချိန်ပြီးခဲ့တဲ့လန်ဒန်မှာပြုလုပ်ခဲ့တဲ့ဒါ Invisible လို့ခေါ်တဲ့သူ့ရဲ့ပွဲမှာဒါပြည်သက်တွေရဲ့ရှေ့ကိုတကြောပြန်ရောက်လာသူလည်းဖြစ်တယ်။အာဆင်ဗင်ကာကိုအားလုံးသိထားတာကအာဆနယ်အသင်းနဲ့တူအာဆနယ်ပြည်သက်အများစုဟာအာဆင်ဗန်ကာကြောင့်ပြည်သက်တွေဖြစ်လာခဲ့ရသလိုဒီဘက်နောက်ပိုင်းပြည်သက်တွေကတော့ဒါအာဆင်ဗင်ကာရဲ့အောင်မြင်မှုတွေအာဆင်ဗင်ကာရဲ့နီးပြူဟာတွေကိုမှတ်မိချင်မှမှတ်မိပေမဲ့ပြည်သက်အများစုဟာအာဆင်ဗင်ကာရဲ့စွမ်းဆောင်ရည်တွေကိုအားလုံးသိကြတယ်ဒီနေရာမှာ82နှစ်အရွယ်ရှိတဲ့နမိတ်ကျော်ဝါရင်ကန်ဝင်နီးပြကြီးကနီးပြမီခေအာတီတာရဲ့ပြောကြားမှုတစ်ခုအရမြောက်လန်ဒန်ကလပ်ကိုပြန်လာဖို့စိတ်ဝင်စားနေတယ် FIFA ရဲ့အကြီးအကဲယာတုကိုတာဝန်ယူထားတဲ့အာဆင်ဗင်ကာကို FIFA က2026ကမ္ဘာဖလားပြိုင်ပွဲပြီးတာနဲ့နှစ်တစ်ချိန်ကျင်းပနိုင်မဲ့ကမ္ဘာဖလားပြိုင်ပွဲအတွက်သူတို့ဘက်ကစတင်ချင်းကပ်ကြိုးပမ်းရမှာအာဆင်ဗင်ကာကိုအဓိကသုံးချခဲ့တယ်။အာဆင်ဗင်ကာရဲ့ plan တွေမဟုတ်ပေမဲ့လည်း FIFA ရဲ့သူတို့လှုပ်ဆောင်ခြင်းတဲ့ plan တွေကလည်းအာဆင်ဗင်ကာရဲ့ဩဇာအာဏာကြီးမားမှုနဲ့အတူသူတို့ဘက်က2026ကမ္ဘာဖလားပြိုင်ပွဲအပြီးမှာပြိုင်ပွဲဝင်အသင်းရအတွက်အများကြီးနဲ့ကမ္ဘာဖလားပြိုင်ပွဲကိုနှစ်တစ်ချိန်လုပ်ဖို့ဒီနေရာမှာဘောလုံးသမားတွေတော်တော်များများနီးပြတွေတော်တော်များများရဲ့ဝေဖန်ပြစ်တင်မှုကိုခံရတယ်။ဒီလိုနမဲကျော်ပြင်သစ်နီးပြကြီးကမြောက်လန်ဒန်ကလပ်အာဆနယ်အသင်းကိုတကြော့ပြန်လေရောက်လာဖို့ခွင့်ရရှိလာပြီအာဆနယ်အသင်းကထွက်သွားတဲ့2018ခုနှစ်ကစလို့အာဆနယ်အသင်းရဲ့ပွဲစဉ်တွေကိုပဲကြည့်ရှုပေမဲ့သူတို့ရဲ့မြောက်လန်ဒန်ကလပ်အသင်းကိုတစ်ချိန်တစ်ခါမှပြန်လေခြေချခဲ့ခြင်းမရှိတဲ့အတွက်ပြည်သက်တွေကအာဆင်ဗင်ကာအဖို့ကိုကလပ်အသင်းဘက်ကပြုလုပ်ခဲ့တဲ့ဖြစ်ရဲ့နောက်ပြည်သက်တွေရဲ့တောင်းဆိုမှုထွက်ခဲ့ရတဲ့အခြေအနေတွေအားလုံးကိုပြည်သက်တော်တော်များများကစိတ်မကောင်းဖြစ်တယ်လက်ရှိနေထားရ82နှစ်အရွယ်ရှိတဲ့အာဆင်ဗင်ကာဟာအာဆနယ်အသင်းကိုတကြော့ပြန်လာနိုင်ဖို့ရှိနေပါတယ်။နီးပြမီခေအာတီတာကတော့ပြီးခဲ့တဲ့ရက်ပိုင်းတွေမှာအာဆနယ်ပြည်သက်တွေဒါမှမကပရီးမီးယားလိပြည်သက်တွေအတွက်သတင်းကောင်းအနေနဲ့အာဆင်ဗန်ဂါကပရီးမီးယားလိကိုတကြော့ပြန်လဲရောက်ရှိလာဖို့နဲ့ဒီတစ်ချိန်ဟာနီးပြယာတူဆိုတာထက်အခြားယာတူတစ်မျိုးနဲ့အသင်းကိုဥဆောင်သွားဖို့သူလို့ရှိနေတယ်။အရင်ကအာဆနယ်အသင်းမှာအာဆင်ဗင်ကလက်ထက်အားကစားဒရိုက်တာယာတူပဲဖြစ်မလားဒုတိယဥက္ကဋ္ဌဒေးဗစ်ဒိန်းနဲ့သူဟာလက်တွဲညီခဲ့ပြီးတော့အာဆနယ်ရဲ့တကယ် golden generation ရဲ့အောင်မြင်မှုတွေနဲ့ဒါပရီးမီးယားလိရဲ့ dominate လုပ်နိုင်တဲ့အခြေအနေမျိုးဖြစ်ခဲ့တယ်။ဒါပေမဲ့လည်းဒေးဗစ်ဒိန်းကစတန်ကွန်ကီကိုရှယ်ယာတွေအများစုကိုရောင်းချခဲ့ပြီးအသင်းကထွက်ခွာသွားတဲ့နောက်ပိုင်းတရရိပ်ကျလာတဲ့အာဆနယ်အသင်းကလက်ရှိမှာနောက်ထပ်တစ်ချိန်စတန်ကွန်ကီဘက်ကဗန်ဂါကိုပြန်ခေါ်ခြင်းနဲ့ဗန်ဂါကိုပြန်ခေါ်ခြင်းနဲ့အဓိကအချက်ကပုံရိပ်ကြာဆင်းနေတဲ့အသင်းရဲ့အခြေအနေကိုပြန်လည်တည်ဆောက်ဖို့ကစားမောက်တွေကိုခေါ်ယူရမှာစနစ်တကျခေါ်ယူဖို့နဲ့လက်ရှိမှာအဒူရိုမီခေအာထရာတိုဂျီပဲဆိုတာထက်ဗန်ဂါလိုအတွေ့အကြုံရှိတဲ့သူတယောက်ကိုပါထည့်သွင်းပြီးတော့အသင်းရဲ့စီမံကိန်းမှာပါဝင်ဖို့ဒီသူတို့ဘက်ကရည်ရွယ်ထားတယ်ဆိုတော့လက်ရှိအနေထားအရအာဆနယ်အသင်းကဒါတချို့ report တွေမှာတော့ဒါ Nisnit Director ယာတူပဲဖြစ်ဖြစ်ကလပ်တင်းရဲ့အကြံပေးယာတူပဲတခုခုပြုလုပ်ဖွယ်ရှိတယ်လို့လည်းဆိုထားတယ်။လက်တော့မှာကအဒူက Nisnit Director ယာတူရရှိတယ်ပေမဲ့တကယ်လို့များအာဆနယ်အသင်းကအာဆင်ဗင်ကာကိုပြန်ခေါ်ခဲ့ရင်အဒူဟာအားကစား Director ယာတူ position ကိုပြောင်းလဲယူသွားနိုင်ပြီးတော့အာဆင်ဗင်ကာက Nisnit Director ယာတူဒါမှမဟုတ်ရှင် maybe အကြံပေးယာတူတွေကိုယူသွားနိုင်ဖွယ်ရှိတယ်လို့ဆိုတဲ့ဒီနေရာမှာအာတီတာကတော့အာဆင်ဗင်ကာကသူ့ကိုနီးစနစ်ပိုင်းနဲ့ပတ်သက်တဲ့အပိုင်းတွေမှာများစွာကူညီပေးနိုင်တဲ့အတွက်အာဆနယ်မှာ
Lille she de Eddie Yadumugo, Dika, Yayu, Twabwe, she de Losode. So Arsene Wenger champion yin, Arsene Wenger ga Premier League ma tekego, Jose Mourinho ne had to had the Paka Sa Ellis Ferguson had to had the Pikemu, Amaji Shibe, Pologa, Ma, Amie Lulu. Da Conde Kashi de Nibiatia Pieta Macantayari. Manchester United Massa, Ellis Ferguson go, Bopoy at right P, Tetwin target Romeo Asne Tingale, Akulo Pose Mu Tetwin Chine, Lashinitaya Asne, Tim Pekka, Asim Vinga go, Glatinye, Emery Quinsheba, Jotu Tabido, Combubo Sensa Tadlu, the Chinema Bay. Kikonga Asne Almi Mumu Yashilabu, Glatinye, right direction, Tuane Me Lanjao de Tua. Josh Kunkiga Arsene Thin to Arsene Wenger go coaching the Chini Mu Pitelo the Dinima Tanide. Dinama Arsene Wenger Gabia, who so buying a transfer window de Machi Arsenal ha Premier League man we get see nails of them Pit Tuyame. Through to Antonio Reyes go bounce a good and a Korea San Jane G Bowing to Tomiago Arsenal Thinga where you put in San Gabido, she the examined in there to Tingo di South Kede, the Arsenal Beta, the Diga Sipia Kede, Arsene Wenger, Loyal Digaro, Diga Zamarigo, Mahapia Bedigo, Young Chake, and a social gay a Bible. Emery Gwinji go Sati Town Gate, a Chinga Salo, Natal Chakune Matru Sati Bido, Asnega, Emery Gwinji go Yashila Chima, Fangaga, when this Simanganja, Gongayare, Wichiri, when this Simanganja, Shokayare, when we are low to a Trubaka Sabido Zamarigo Sati, Young Chine, Tilone says unit Kuku, Piatanga, the Mamaya. The town of Chakunika, Asne, Timbaka, Topia, Gina Cabo, Ivan Gazitaka, now Nandiness and Nema, General Emery Quinjigo to Sautaha, Bayern Munilo, Saint Amu Jabu, Uyopa, take that identity Jabu to Sugebe, the Arsene Wenger ne to let Wekede, Ivan Gazita, Kotanga, a similar thing goes some Quatwaketi Pikede, Asne de Haleshima, Champion League, Wunkumiaragale, Jabi. To Leshinitaya, Mike Atitago, the job Pianle, Kujibo to Arsene Wenger go, Atimbaka, Lua de Los, don't that mean that Kulomu call you there so the Dini let 20 day, Arsene Wenger Bagado, Tigesaku, Bama, don't be antaji Mishibe, Mike Atitai, Soya, Kalatinye, Shipade, Yaruchi to Kune. Miaoland and Glako, Pianlabo, a thing she Jaune, Lilia Shide, a chambe Yadu, Tamamoshi, Disney Yadu de go Tawi Jubido, Libya, Mike Atitago, Kuni Dwapi, Asnego. Right direction ya on Swansong Pidwapu Trubaka Mulin Tadelo Sutabare, da Bolo Chipi that in ne Pelumile, Arsene Wenger ne Arsenal Peter de Shigedro Premier League at Chad Chado Polum Peter Digale, Arsene Wenger ne Premier League Satin Tigajale Pite, Leshimajonos Josh Kungiso in Biorabia, Natausa Shikunega Salu, Arsenal Dingo Trubaka, Sati Bido Alonso by Sanguayar to a throat together Sabido, control be operation lower at Tony Beshide to a through Thingha, Pianshui, Sequati Majoro, Kajanjan cut to a name with it Tona Pida Pite, now by Male Tilo Pons and Mutoma Peter John Vanga go Koyuda Ha, Pianshui Sequa Matita, Pugane, Chilan Mudine, Asnego Pianeti Saupu. Lanjao Mambo Pianeti Shabone, Ponye Cha sending it through a thing go, Almi Mudu Yashibo to a Swansambu, Jubane, so we don't pretty media regat Tontanibare, Pieta in a Palumine to be Asne Peta Digayo, Vangardiao Asne go to Joe Pianla Mesuyo, Palu Chusum, General go down Arsene Wenger Trabalo, changing Pioke Pubi me, Vangar Tradwara Ha, General, Tinto, the Kego, Amaji, Mayagero. Usau Bioke General Lumudi to a Tegego, now Dayazia Pibade, Arsene Wenger letter ma long walk goes Tegego, Nyo Lade Casakwane, Piambadigo, and now you get the Arsene a thing go to job Pianle Mituibu, Arsene Tingato, Arsene Wenger go Pianle Koibu, Chubanibare, Pieta in Yabrimile, Kuyamigo, Kuma Mawia Machabijaba, along with you to Mare, Zero Bone, Auyami.